မင်္ဂလာပါရှင်ဒီကနေ့ဇူလိုင်လ၄ရက်မွန်လယ်၄နာရီတိနောက်ဆောင်ရရှိထားတဲ့မစ္စည်းမရဲ့နေ့စဉ်သတင်းတွေကိုထုတ်လင့်တင်ဆက်ပေးပါရမယ်ကျွန်မကတော့သတင်းတင်ဆက်သူဂျာမုံပါဖွဲ့စည်းပုံအခြေခံဥပဒေမူပါအောင်မှာမြန်မာအရေးပြန်လည်တင့်မြတ်စေလိုတဲ့ကြောင်းတရုတ်နိုင်ငံသားဤဝန်ကြီးကပြောဆိုသွားပါတယ်စစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ဆက်လေးဘုံကျဲတိုက်ခိုက်ခံရလို့၄ဦးသေ
CDM လူငယ်ဆရာဝန်တွေကျမ်းမာရေးဝန်ထမ်းတွေနဲ့2020ခုနှစ်အောက်တိုဘာလက စပြီးတော့ဖွဲ့စည်းခဲ့တာပါ။
ဒီကနေ့အချိန်ထိစစ်ဆောင်တဲ့ဒေသခံစုစုပေါင်း3000ကျော်ကိုကျန်းမာရေးစောင့်ရှောက်မှုတွေပေးနိုင်ခဲ့တယ်လို့လည်းသိရပါတယ်။စစ်ဆောင်စခန်းတွေမှာအများအဖြစ်ရာသီဥတုလိုက်ဖြစ်နေတဲ့ယောဂါတွေနာတာရှည်ယောဂါတွေကိုကုသပေးနေရပြီးခလင်းငယ်တွေနဲ့တက်ကြီးရွယ်ဦးတွေကိုအများဆုံးကုသပေးနေရတယ်လို့ဆိုပါတယ်။တောရကုသပေးနေရတဲ့စစ်ဆောင်စခန်းတွေကလည်းညားလာတာကြောင့်စေဝါလိုအပ်ချက်တွေလည်းရှိနေတ